ြည်နယ်မြောက်တီမြို့ကိုကင်မျိုးသားလူမျိုးရေးတမတော် KNL ဦးဆောင်တဲ့ပြည်သူ့ကာကွယ်တပ်ဖွဲ့ PDF ပူးပေါင်းတပ်များကယာယီဆုတ်ခွာခဲ့တော်လဲမျိုးဆောင်တပ်ဖြစ်တဲ့ခလာယနိခွန်ကတပ်မလွဲ၍စစ်ကောင်စီရဲ့ကြံတပ်စခန်းများကိုထိန်းချုပ်ထားဆဲဖြစ်ကြောင်းကင်မျိုးသားစည်းရုံးခေညွထံမှသိရပါဗျ။ထို့အတူမြောက်တီမျိုးကိုနိုင်ငံအဆင့်အောင်စရာဆက်စင်ရေးဖြင့်မရအရာပြန်သိမ်းမယ်လို့ကြုံဝါပြီးဒီယောတော်ပါထိုးစစ်ဆင်လာတဲ့စစ်ကောင်စီနဲ့အပေါင်းပါအားလုံးကိုတွေ့ရတင်ကြိုင်းဒါမဆိုင်မဲခေနလီဦးဆောင်နဲ့ပူပေါင်းတပ်များကပြက်ပြက်သားသားရိုက်ချိုးဖြတ်တော့တိုက်ခတ်ချိန်မုံသွားမှာဖြစ်ကြောင်း KNU ပြောရေးဆိုခွင့်ရှိသူ Professor Tony ကပြောပါတယ်ပူပီးရှင်းအောင်ပြောချင်တာကကျွန်တော်တို့တက်တွေအကုန်လုံးသင်ငန်းညီနောင်395 396 390 view အကုန်လုံးကျွန်တော်တို့ထိန်းထားတယ်နော်လက်ရှိကျွန်တော်တို့တက်တွေပဲရှိတယ်မရှိတာတခုကအဲ့ဒီမျိုးတဲက295ပါအဲ့ဒါပဲရှိတယ်ဒါတွေအားလုံးသိဖို့ပေါ့နော်လို့ KNU ပြောရေးဆိုခွင့်ရှိသူ Professor Tony က ELD Time ကိုပြောပါတယ်KNL ဦးဆောင်တဲ့ပူပေါင်းတက်များကမြောက်တီမျိုးဆောင်တက်ခလာယနိခွန်ငါကိုပြီးခဲ့တဲ့ဧပြီလ10ရက်နေ့ရောကတိုက်ခိုက်သိမ်းပိုက်ခဲ့ပြီးခလာယနိခွန်ငါမှစစ်ကောင်စီတပ်ဖွဲ့ဝင်များကထားမြမာနယ်စပ်အမှတ်နှစ်ချစ်ကြီးတရားနီတို့အဆုတ်ခွာသွားခဲ့ရတာဖြစ်ပါတယ်။ KNL နဲ့ PDF တော်လိုင်းပူပေါင်းတက်ဖွဲ့များကဧပြီလ23ရက်နေ့မှာခရင်ပြည်နယ်နယ်ခြားဆောင်တက် BGF ဦးဆောင်ခေါ်လာမှုကြောင့်၎င်းတို့သိမ်းပိုက်ထားတဲ့မြောက်တီမျိုးဆောင်တက်ခလာယနိခွန်ငါမှယာယီဆုတ်ခွာပြီးခဲ့ရခြင်းဖြစ်ကြောင်းသိရပါတယ်။တော်လိုင်းပူပန်တပ်ဖွဲ့များယာယီဆုတ်ခွာသွားပြီးတဲ့နောက်ဧပြီလ23ရက်နေ့မှာပင်ကရင်ပြည်နယ်နယ်ခြားဆောင်တပ် BGF ဦးဆောင်ခေါ်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်အချို့က၎င်းတို့ရဲ့အလံကိုခလာယာနိခွန်ငါမှလာတင်ခဲ့ကြောင်းသိရပါသေးတယ်။အမှန်မှားက BGF နယ်ခြားဆောင်တပ်ကနေပြီးစစ်ကောင်စီတွေကိုခေါ်လာပြီးတော့အဲ့ဒီနိခွန်ငါမှပဲစစ်ကောင်စီအလံကိုလာတင်ပေးတာဖြစ်ပါတယ်။ဒီလိုဖြစ်သွားခဲ့တဲ့အပေါ်မှာတော့အထူးသဖြင့်ဒီလိုအင်မတန်မှကိုအရေးကြီးတဲ့အခါမျိုးမှာရန်သူစင်ထားတဲ့အခွက်ထဲမကြောက်ရောက်စေဖို့အတွက်ကျွန်တော်တို့ KNL ပူပေါင်းတပ်တွေမြောက်ဒီမြို့ကနေယာယီဆုတ်ခွာပေးလိုက်ရတာဖြစ်တယ်လို့ Professor Tony ကပြောပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်၍သိရှိမေးမြန်းနိုင်ရန်ကရင်ပြည်နယ်နယ်ခြားဆောင်တပ် BGF အသွင်ကူးပြောင်းရေးကရင်မျိုးသားတပ်မတော် KNL မှဘူမူနိုင်မောင်စော်နဲ့တာဝန်ရှိသူတို့ကို ELD Time သတင်းဌာနကတယ်လီဖုန်းနဲ့ဆက်သွယ်ခဲ့တော့လဲဆက်သွယ်လို့မရရှိခဲ့ပါဘူး။စစ်ကောင်စီကမြောက်တီမျိုးအမှတ်နဲ့ချစ်ကြီးရဲ့တရားပတ်ဝန်းကျင်ကိုဧပြီလ22ရက်နေ့ကလည်းတိုက်လေရဲများအုံပြုပြီးပေါင်900ဘုံသီ6လုံးဖြင့်အကြောင်းမဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်အရက်သားပြည်သူ10ဦးထပ်မံတေဆုံး၍အများပြားဒဏ်ရာရှိကနေဆောင်ချုပ်ပျက်စီးခဲ့ခြင်းဖြစ်ကြောင်းသိရပါဗျ။ထို့ကဲ့သို့ပြည်သူလူထုထိခိုက်ဒေဆုံးနစ်နာမှုများကပုံမကြီးမားလာရန်ရှိတဲ့အတွက် KNU အနေဖြင့်စစ်စေးရေးကိုခਿੱတရဲဆိုင်းလိုက်ခြင်းဖြစ်ကြောင်းနိုင်ငံရေးလေးလာတုံသက်သူဦးတန်းစိုးနိုင်က ELD Time ကိုပြောပါဗျ။ဒီမြောက်ဒီမျိုးသိမ်းတိုက်ပွဲကိုအပြတ်သက်အောင်မြင်ပြီးစီအောင်လုပ်ခဲ့ရပြီးမှအခုစောချစ်သူရဲ့ BGF တပ်ဖွဲ့တွေကအစ်ကောင်စီနဲ့ပေါင်းပြီးအဲ့ဒီဒေသမှာရှိနေတဲ့အကောက်ခွန်တွေနောက်ပြီးတော့နေဆက်ကုံသွဲရေးဝင်ငွေတွေအဲ့ဒါတွေရရှိဖို့အတွက်ဝင်ရောက်ပြီးတော့ရှုပ်ထွေးအောင်လုပ်နေတဲ့အနေအထားဖြစ်ပါတယ်။ KNU ဘို့အနေနဲ့အဲ့ဒီကိစ္စနဲ့ပတ်သက်ပြီးတော့လူလူထိခိုက်နေတာမှုများမှာဆိုတဲ့အတွက်နောက်ပြန်ဆုတ်လာတဲ့အနေအထားပါလို့ဦးတန်းစိုးနိုင်ကအဆိုပါတယ်။အမျိုးသားညီညွတ်ရေးအစိုးရ NUG ဝန်ကြီးချုပ်ယုံပြောရေးဆိုခွင့်ရှိသူဦးနေဘုံလက်ကတော့ထိုအခြေအနေနဲ့ပတ်သက်ပြီးလက်တလုံးမှာမှတ်ချက်ပေးရန်မရှိသေးကြောင်း ELD Time ကိုပြောပါရယ်။ KNL ဦးဆောင်တဲ့ပူပေါင်းတပ်များကဧပြီ21ရက်နေ့ကလည်းကော့ကရီမာမြောက်ဒီမျိုးတို့စစ်တောင်းထိုးလာတဲ့အောင်စရာစီရင်နံကိုကြားဖြတ်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်မဗိုလ်ကြီးတဦးနဲ့ဗိုလ်လေးတဦးအပါအဝင်စုစုပေါင်း6ဦးသေဆုံးခဲ့ပြီးတန်ကြက်ခိုင်ရင်တစီဆက်တနက်တက်အစ်စ်3ရင်2စီအပါအဝင်အခြားလက်နက်ခဲယံများသိမ်းဆည်းရမိခဲ့ကြောင်း KNU ကအထုတ်ပြန်ထားတာပါကြပြင်ပြီးခဲ့တဲ့ဧပြီလ20ရက်နေ့မှာလဲတစကန်အားစွန့်ခွာ၍အမှန်နဲ့ချစ်ကြည်ရဲ့တရားအောက်သို့ထွက်ပြေးတိမ်းရှောင်ခူအောင်းနေတဲ့ခလာယာနိခွန်ငါမှာစစ်ကောင်စီတပ်များအားတွားရောက်တိုက်ခိုက်ခဲ့ရမှာတပ်ဖွဲ့ဝင်30ဦးထက်သေဆုံးခဲ့ပြီးတပ်မ44တပ်မမှုဗိုလ်မှူးကြီးစိုးမင်းထက်အပါအဝင်30ဦးနဲ့အထက်ဒဏ်ရာရှိခဲ့ကြောင်းသိရပါဗျ။တိုင်းမြစ်တပြည်လုံးအတိုင်းအတာနဲ့ကြည်ရမှာပါဆီယနာရှင်စနစ်နဲ့မြည်သည့်အာနာရှင်စနစ်ကိုမဆိုကျွန်တော်တို့ရဲ့ဦးတည်ချက်ကဒီမြောက်ဝတီမျိုးကွက်ကွက်လေးကိုပဲကြည်နေတာမဟုတ်ဘူးဘလောက်အခက်ခဲအကျက်တဲရရှိနေပါစေကျွန်တော်တို့အားလုံးပြန်လဲယုံထပြီးတော့ဒီမပြီးသေးတဲ့ခီးလန်းကိုဆုံးခန်းတိုင်အောင်ပြည်သူလူထုအနေနဲ့အတူဆက်လက်တိုက်ပွဲဝင်သွားပါမယ်လို့ KNU ပြောရေးဆိုခွင့်ရှိသူ Professor Tony က ELD Time ကိုပြောပါတယ်တိုင်းပြင်တိုင်းမိကိုအုပ်ချုပ်သူပြောင်းလဲရင် regime change တစ်ခုတည်းဖြင့်တိုက်ပွဲဝင်နေခြင်းမဟုတ်ပဲအဖက်ဖက်ကနေပြက်စီးယိုယွင်းနေတဲ့စနစ်အားလုံးကိုပြောင်းလဲပြည်ရေးဆိုတဲ့ system change ဖြစ်ပေါ်လာရတဲ့ in tight are tight design member ဦးတီတိုက်ပွဲဝင်သွားမှာဖြစ်ကြောင်း၎င်းကအဆက်လက်ပြောပါရယ်စစ်ကောင်စီရဲ့အင်အား900ခန့်ပါတဲ့အစိုးရအောင်စရာဆက်စင်ရေးအမိအားစစ်ကြောင်းကပြီးခဲ့တဲ့ဧပြီလ17ရက်နေ့ကလေးကကော့ကရိတ်မျိုးတို့တန်ချက်ကရင်ရှစ်စီကားစီရဲ့22စီးဖြစ်မြောက်ဒီမျိုးခလာယ295တရင်ကိုစစ်ကူရန်တက်လာခြင်းဖြစ်ကြောင်းသိရပါသေးတယ်။
ထိုးစစ်စင်တက်လာတဲ့အဆိုပါစစ်ကောင်စီစစ်တပ်ကိုကေမျိုးသားလူမျိုးရေးတမရခရနယ်လီမှဦးဆောင်ပြီးကေမျိုးသားကာကွယ်ရေးတပ်ဖွဲ့ KNDF နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့မှလက်တရှောက်မှာအဆက်မပြတ်ဖြတ်တောက်တိုက်ခိုက်ခြင်းများပြုလုပ်ခဲ့ခြင်းဖြစ်ကြောင်းသိရပါသေးတယ်။ ရှင်တို့ဖြတ်တောက်တိုက်ခိုက်မှုတွေကြောင့်စစ်ကောင်စီဘက်မှတန်ကြပ်ကန်ရှင်နဲ့ဖော်ကမြဟပါဝင်စစ်ကောင်စီတပ်တရာကျော်ထိခိုက်သေးဆုံးခဲ့ရခြင်းကြောင့်စစ်ကြောင်းရှိမဆက်နိုင်မဲဒေါနာတောင်နဲ့အနောက်ဘက်တောင်ချီမာသာရက်တန်နေရာကြောင်းဧပြီလ၁၈ရက်နေ့မှာ KNU ကထုတ်ပြန်ထားပါရယ်။